ဒေါ်လာသိန်းနဲ့စာချုပ်ရကျင်လို့ကျော်စွာဝင်းနဲ့145-147မှာရှင်ပြိုင်မှုဆုံးဖြတ်လိုက်တဲ့စမီတန်ပရိသတ်များလုံးမဲ့မင်္ဂလာပါများလက်ဝီ Supreme ကတင်ဆက်နေပါတယ်မြန်မာပြည်လက်ဝီလောကရဲ့ကျေပွင့်ကျော်စွာဝင်းနဲ့ Thai Fighter စမီတန်တို့ရဲ့ထိပ်တိုက်တွေ့ဆုံမှုက1 Championship ရဲ့စီမင်းထက်မှတွေမကပဲနဲ့ပရိသတ်ကြားမှာပါဒေါ်လေးခဲရိုက်နေတဲ့ပွဲတစ်ပွဲဖြစ်ပါတယ်စမီတန်အတွက်တော့ဂျော်ကြီးနဲ့ထိုးရတာကတကယ်ကို high risk high reward လို့ခေါ်ရမယ်စွန့်စားမှုမျိုးပါပဲဂျော်ကြီးဆိုတာကမြန်မာလက်ဝီရဲ့အခြေခံပိုင်နိုင်မှုခန္ဓာရည်ရှိမှုနဲ့နောက်ဆုံးမိနစ်ထိဇွဲမလျှော့တဲ့တိုက်ခိုက်ရေးစွမ်းရည်တွေကြောင့်155ပွဲဥဒတ်မှာနာမည်ရနေတဲ့သူဖြစ်ပါတယ်။စမီတန်သာကျော်ကြီးကိုနိုင်ယူနိုင်ခဲ့ရင်အကျိတ်နဲ့ကစားပြနိုင်ခဲ့ရင်ဝိုင်းရဲ့ဒေါ်လာ3သိန်းနဲ့စာချုပ်ကြီးကိုရရှိဖို့လမ်းစာပွင့်သွားနိုင်ပါတယ်။ဒါပေမဲ့ဒီရွေးချယ်မှုကတော်လေးစွန့်စားရတယ်လို့ပြောလို့ရတာကကျော်ကြီးရဲ့ကစားဟန်က Thai Fighter တွေအတွက်အမြဲတမ်းကောင်းခဲစရာဖြစ်နေလို့ပါပဲ။စမီတန်အနေနဲ့သူ့ရဲ့နီးစနစ်ပိုင်းအသာစီးရမှုကိုယုံကြည်နေပေမဲ့ကျော်ကြီးရဲ့မြမအစွဲကိုရှော့တွက်လို့တော့မရပါဘူး။ပရိသတ်တွေသုံးသက်ကြသလိုပဲတကယ်လို့သာစမီတန်က1 Friday Fight 148လောက်ကြာမှရွှေထိုးမယ်ဆိုရင်တော့သူ့အတွက်အားသာချက်တွေအများကြီးရှိလာနိုင်ပါတယ်။ကျော်ကြီးရဲ့ဗီဒီယိုတွေကိုကြည့်ပြီးတော့အနီးပြဟာအသစ်တွေပြင်ဆင်ဖို့အချိန်ပိုရမယ်။အရင်ပွဲတွေကရရှိထားတဲ့ဒဏ်ရာအနာစာတွေတက်တာဖို့နဲ့ခနာကိုကြန့်ခံမှုပိုင်းပြေဝဖို့အခွင့်အရေးပိုရမှာဖြစ်ပါတယ်။ဒါပေမဲ့စမီတန်ကအချိန်ကိုနောက်မဆွဲဘဲနဲ့အခုပွဲကိုရွေးချယ်လိုက်တာကသူ့ရဲ့ယုံကြည်မှုကိုပြသနေတယ်လို့နောက်ကွယ်ကပရိသတ်အားကိုလည်းသူတွက်ချက်ထားပုံရနေကြောင်းပါခင်ဗျာ။